지금 LUSH 백인딩리아 이제 luxury high fashion 뭐 컨셉이란 말이죠. 이제 락가나네 아니 이나생은 나게. 지금 아니 비트나이네 비트 캠핑리아 이제 바 메이크업 바 코스메틱스고 떠나 아니 스마트 두아 컨셉도 그 비하거나 이 컨셉이 아니 이제 the heart of chili 소위로 컨셉 비하에 이제 이디가 아니 이제 띠아래 이 chili 스테이저 미리 fancy 양식인 소위로 아니 이제 예생을 다네 바비게야 봐. 이제 이제 칸사시가로 아타이먼티 뼈슈네 소라타니 이제 그 예공들로 왜 뼈슈마이요 이제 이제 아파파다니 뼈 이제 빵모고 이제 이마리 마리 보이마리 나이시바이 들어오자래 이제 들어오게 소위로 이제 미야 되냐 마야 되냐. 그의 메시지가 이제 담으시는 게 나아요. 디하가 라인에 담으시는 메시지 조금 빼지는 게 나아요. 쿠피안에게 사이버 보이는 기사에 빠뜨려 놓고 메시지 보지 마요. 그래서 이제 한번 봐도 차는 그냥 신이 차 셀레브리티 근데 이제 드리도록 하냐 마는 이제 사이버 보이는 것 같아요. 그다음에 이제 뒤치는 이제 아니 이제 그냥 치자 그냥 치자 이런 쿠쿠 피비 좋아하네. 들어와 미주 가버의 이용에 들어와 attack을 ဒီကြီးပတ်တာလေးရည်ရည်ကြီးကြတယ်အဲ့လိုလုပ်တဲ့အချိန်တိုင်းမှာအချိန်ရတဲ့ဘက်ကလည်းဒါ entertainment တစ်ခုကိုပွဲတစ်ခုဖြစ်ပြီးတော့ဒီကြီးကတော့ထင်တာကြားနေဆိုင်ရှိတယ်။အဲ့ဒီအခြေအနေဘက်ကပြီးဒီကြီးဘက်ကပြောချင်တာကတော့ဟီးရိုးအီတော့စီနိုအီတော့စေနိုအီတော့ဒီခုကိုတိုက်ခိုက်လာလို့ရှိရင်ဒီဘက်ကဘာမှပြန်မပြောလိုက်တာပါဒါကိုဖြစ်ရှိသူဖြစ်နိုင်လို့မကြားချင်အောင်ဆောင်လိုက်တာနဲ့မင်
ပြန်မှာပြန်ပြီးတိုက်ခိုက်ကြအောင်လို့ရှင်။တိုက်ဖို့တိုက်ခိုက်လာရင်ကို weaverize ဆိုတာကကိုကောင်းချင်တဲ့သူရှိတယ်လို့ကိုတမန်တက်တက်စီစီအောင်တူတယ်ရှင်။ဒါကိုကိုဘက်ကတိဖို့လိုတယ်။အမြဲတိုက်ခိုက်လာရင်ကိုဘက်ကပြန်တိုက်ခိုက်နေမှာဆိုကိုပဲစီစဉ်ရအောင်။ဒါလေးကိုနေကြည့်ရအေးချင်တဲ့ message ဒီ concept ကိုကျူသွားတာပါ။ဒါကြောင့်ဒီ magazine လေးထွက်လာလို့ရှင်ရဲ့ဒီလိုအသားထပ်ပုံပြီးပြန်ရိုက်ထားတဲ့နှစ်ခန်းလေးအနေနဲ့ဆိုလာတယ်။ beauty တွေဘောင်းမတင်လာတဲ့ဆိုရင်ဟာလေးနဲ့ကြည့်စီကြပါဘူးဒီကြည့်ထားရဲ့စာရင်းလေးတွေတခြားလေးဖတ်ပြပါဘူးသူခါးစားချက်တွေအများကြီးပါတဲ့တပ်ပုံလေးကိုအများကြီးသုံးတာပါအဲ့ဒါကိုတက်တူပြပြပေးချင်